အားလုံးမင်္ဂလာပါခင်ဗျ။ဒီနေ့မှာတော့ကျွန်တော်ကတိုးတက်ပြီးအောင်မြင်ချင်တဲ့သူတွေအတွက်ချမ်းသာချင်တဲ့သူတွေကျွန်တော်ကလောက်ဆိုင်မှာအချက်လေးခုနှစ်ချက်ကိုကျွန်တော်လာပြီးတော့ sharing လုပ်ပြီးမှာဖြစ်တယ်။ဆိုတော့ကျွန်တော်ဗီဒီယိုလေးစောင့်ကြည့်ပြီးတော့ကျွန်တော်မြင်တိုင်ရခံပါခင်ဗျ။ဆိုတော့ပထမဆုံးတစ်ချက်ကနံပါတ်1ပေါ့နော်။ပထမဆုံးတစ်ချက်ကဘာလဲဆိုတော့ဒီအချိန်ကတော်တော်လေးတန်ဖိုးရှိတယ်။အမှန်တမ်းလည်းအတန်ပေါ်ရှိပါတယ်ကျွန်တော်ဒီအချိန်ကိုတော့တိုးတက်အောင်မြင်ပြီးချမ်းသာခြင်းတော့ဒီအချိန်ကိုကောင်းကောင်းမွန်မွန်တောင်းချတတ်ဖို့လိုလိမ့်မယ်နော်ဆိုတော့ဒုတိယတစ်ခုကreading စာဖတ်ခြင်းပါနော်စာဖတ်ခြင်းမှာလည်းတော်တော်လေးအရေးပါပါတယ်ဘာလို့စာဖတ်ခြင်းလို့အရေးပါလဲလို့ပြောဆိုတော့ကျွန်တော်ဒီစာဖတ်ခြင်းအပြင်ကိုမသိတဲ့အရာတွေပေါ့နော်ဒီဘူဒ္ဓတဲ့များရမယ်ဟုတ်လားကိုတခုခုဒီစိတ်တက်ကြနေရာဖြစ်နော်ဒီတခုခုဒီပြဿနာခက်ခဲတယ်တခုခုရှိနေရာပဲဖြစ်ပေါ့နော်ကိုကဒီစာရဲခဏခဏဖတ်မယ်စာရဲခဏခဏကြည့်နေမယ်ဆိုရင်ပေါ့နော်ဒီကိုမှဒီဘုဒ္ဓတရားအများရှိမယ်ဩကိုခက်ခဲတခုခုကြောင်းလာရင်ဘယ်လိုဖြေရှင်းရမလဲဆိုတာကစာပေါ့နော်စာပတ်ချင်းမှာတော်တော်လေးကောင်းကျိုးများတော့ရှိတယ်โอเคနံပါတ်3တော့ဒီစကေးကိုရဲ့စကေးတွေကိုမြင့်တင်ခြင်းပေါ့နော်စကေးဆိုတာဘာပြောချင်လားဆိုတော့ဒီကိုမှပါတက်လဲအတက်လေဆိုတော့ဥပမာကိုကဖောင်းပြင်တတ်တယ်ဖောင်းပြင်တယ်ကိုကဖောင်းလေးနည်းနည်းပါးပါးလေးပြင်တတ်တယ်โอเคကောင်းပြီဖောင်းလေးနည်းပါးလေးပြင်တတ်တယ်ပြီးတခြားပေါ့နော်ကိုကဒီဆိုင်လေးပါလေးနည်းနည်းပါးပါးလေးရောင်းတတ်တယ်အဲပြီးတခြားပါရှိလို့နော်ဒီဥပမာကဒီ English speaking လေးတွေကိုနည်းနည်းပါးပါးတတ်တယ်ဆိုရင်ကိုအဲ့အရာကိုရစကေးတွေပဲပေါ့နော်ကိုတက်မြောက်တဲ့ဟာပေါ့နော်ကိုတက်မြောက်တဲ့ဟာကိုပို့ပြီးတော့တိုးတက်အောင်ပေါ့နော်ပို့ပြီးတော့ကျွမ်းကျင်အောင်ကျွမ်းလန်းကျင်တိုးတက်အောင်လုပ်ထားရမယ်ဆိုတော့နောက်တစ်ခုနံပါတ်4ကဘာလဲဆိုတော့ဒီငွေကြေးတွေကိုငွေကြေးစီမံခန့်ခွဲခြင်းပေါ့နော်ငွေကြေးစီမံခန့်ခွဲခြင်းကကြတော့ဘာလို့လဲဒီငွေကြေးကဒီလူတွေတော့မရှိမဖြစ်လိုအပ်တဲ့အရာလေးဖြစ်တာပေါ့နော်နောက်ကျွန်တော်ဒီငွေကြေးကိုကောင်းကောင်းမွန်မွန်မစီမံမခန့်ခွဲနိုင်ဘူးဆိုရင်ကျွန်တော်ဒီချမ်းသာတဲ့လူတွေတော့မှာပေါ့နော်သူ့ဟာသူမီဒီယာနာမည်ပါဖြစ်ပေါ့နော်အဲ့ဒီပတ်ဆိုင်တဲ့အကောင်လုံးကိုယ့်ရဲ့ငွေကိုကောင်းကောင်းမွန်မွန်စီမံမခန့်ခွဲနိုင်ဘူးဆိုရင်ဆင်းရဲသွားမှာပေးချာပါတော့เนาะဆိုတော့ဒီတကယ်လို့ဆင်းရဲသားဆိုရင်လည်းပေါ့เนาะကိုကငွေကြီးကောင်းကောင်းမွန်မွန်မစီမံမခတ်ခွဲဘူးဆိုရင်တော့ဒီချမ်းသာမှုအလားလာလောမရှိပါဘူးပေါ့ပို့ပြီးတော့မှဆင်းရဲသွားမှုပဲရှိတယ်နောက်တစ်ခုကျွန်တော်ဒီ goal ပေါ့เนาะ goal တက်မှတ်ပါ goal တက်မှတ်တဲ့ goal ကဘာလို့ပြောချင်လဲကျွန်တော်ဒီဥပမာပေါ့เนาะကျွန်တော်ဒီတိတော့တောင်းနေဆိုရင်เนาะတိတော့ဒီလထဲမှာဒီလကောင်ကြရင်ငါရဲ့တိတော့အကောင့်မှာ follower 1k ဥပမာfollower 1k ပြရမယ်အဲ့လိုမျိုးကိုအသေးစားလေးပေါ့နော်အဲဆိုရယ်ကိုက English speaking တက်မယ်ဆိုရယ် English speaking မှာကိုကတောက်မယ်ဆိုရင်เนาะဒီလထဲမှာ English speaking level 1 900တက်မယ်ရယ် level 2 900မယ်အဲ့လိုမျိုး certificate ကိုအသေးစားလေးပေါ့နော်အဲထားရမယ်ပြီးနောက်တစ်ခုယင်းနည်းမျက်နှာမှုယင်းနည်းမျက်နှာမှုဆိုတာယင်းနည်းမျက်နှာမှုသူ့လူတွေမတိတာလဲအများရှိတယ်ပေါ့ကျွန်တော်အစားယင်းနည်းမျက်နှာမှုလဲစားပါဆိုလဲဆိုတာကျွန်တော်ကိုယ်တိုင်လည်းမတိခဲ့ပါဘူးပေါ့ဒါပေမဲ့ဒီနေ့ယင်းနည်းမျက်နှာမှုကပါလဲဆိုတော့ကျွန်တော်ဒီအတူချောင်းလေးပြောပြမယ်ဥပမာကိုမပတ်ဆံတသိန်းရှိတယ်ဒါကတသိန်းရှိရဆိုတော့ကို900ဆိုင်ဖွင့်မယ်ဥပမာ900ဆိုင်ဖွင့်မယ်ဒီအချိုရီဆိုင်ဖွင့်မယ်ကော်ဖီဆိုင်ဖွင့်မယ်စသဖြင့်ပေါ့ကွာအဲ့လိုမျိုးကိုကကိုရဲ့ပတ်ဆံကိုအဲ့မှာတွားပြီးဟာလောအပ်တဲ့ပစ္စည်းရည်ဒီမှာလား900ဆိုင်ဆိုတဲ့ဟိုစေးထောင်းဘိုင်းညာတရာကအဲ့လိုမျိုးပေါ့ကွာဒီအချိုရီဆိုင်တို့ဘယ်အေးညာအေးအဲ့လိုမျိုးကွာကရေခဲစသဖြင့်ပေါ့ကြာငုတ်စီအဲ့လိုမျိုးပေါ့နော်ကိုအထက်ကိုရဲ့ပတ်ဆံကို site ထောက်ပြီးမှအဲ့မှာကိုကယူနီမြောင်းနေမယ်အဲ့မှာလူတွေလာဝယ်ကြတဲ့ချိန်ကျရင်ကျွန်တော်ကဘာရလဲဆိုတော့အမြန်ငွေကြီးရလာအဲ့ဒါအမြန်ငွေကြီးရရင်ကျွန်တော်ဒီထပ်ပြီးတော့ယူနီမြောင်းတကယ်လို့အဲ့ဒါကြတော့ယူနီမြောင်းမှုလို့ခေါ်တာပေါ့နော်โอเคနောက်ဆုံးတစ်ခုတော့ဘာလဲဆိုတော့ဒီစိတ်ရှည်ခြင်းမှာနော်စိတ်ရှည်ခြင်းကလည်းအင်တာမှာရေးကြည့်ပါတယ်တိုးတက်အမြင်ပြီးချမ်းသာခြင်းနဲ့လည်းစိတ်ရှည်ခြင်းလည်းလေးရေးကြည့်ပါတယ်လိုအပ်ပါတယ်ပေါ့နော်အာဆိုဘာလဲဆိုတော့ဒီပတ်စံတွေစိတ်ရှည်ရှည်နဲ့စုထားမယ်ဆိုရင်တော့ပတ်စံတွေအများကြီးပေါ်လာတယ်။ငါကကိုယ်စိတ်မရှိဘဲနဲ့အောင်ဘာမှမဖြစ်ပါဘူးကတောင်းလိုက်မယ်ဆိုပြီးအဲ့လိုမျိုးဆိုတော့ကျွန်တော်ဒီစိတ်မရှိဘဲနဲ့လောက်အာဆိုတော့ဒီပတ်စံတွေအများကြီးကြမှာမဟုတ်ဘူး။ဒီတိုင်းမှာယင်းနည်းမျက်နှာမှုကျေဒီကောင်လည်းယင်းနည်းမျက်နှာမယ်ဆိုအဲ့လိုစိတ်ရှည်ရှည်နဲ့လောက်ပို့လို့လို့နော်။ဘယ်လုပ်ငန်းမှာလဲစိတ်ရှည်ရှည်လေးနဲ့ထားပို့တော့လိုအပ်တာပေါ့နော်။ Okay ဆိုအားလုံးပဲဒီဗီဒီယိုမှာတော့ကျွန်တော်ဒီလောက်နေပဲအဆုံးသတ်ချင်တယ်ပေါ့နော်။ဆိုတော့ကျွန်တော်ဒီကျွန်တော်ခုနကပြောတော့အချက်ခုနှစ်ချက်ပေါ့နော်ကျွန်တော်တိုးတက်ပြီးအောင်မိမိချမ်းသာခြင်းနဲ့တွေ့ပေါ့နော်ဒီခုနှစ်ချက်ကိုလုပ်မယ်ဆိုရင်တော့တော်တော်လေးခရီးရောက်မှာပေါ့နော်ဆိုတော့ပထမအောင်ဆုံးတစ်ချက်ကပါဆိုတော့ဒီအချိန်ပြီးရင်စာဖတ်ခြင်းပြီးရင်ကိုယ့်ရဲ့စကေးတွေကိုတိုးတက်အောင်လုပ်မယ်နော်ပြီးရင်တော့ဒီငွေကြေးတွေကောင်းကောင်းမွန်မွန်စီမံမယ်ကိုယ့်ရဲ့ပတ်စံတွေကောင်းကောင်းမွန်မွန်ပေါ့နော်ထိုင်ကြောက်ထားမယ်เนาะစီမံမယ်ပြီးနောက်တစ်ခုနေရကျွန်တော်ဒီနေ့မျက်နှာမှုတွေလုပ်မယ်ပြီးနောက်တစ်ခုနေကျွန်တော်ဒီစိတ်ရှိရှိလေးနဲ့စောင့်ပါပေါ့เนาะစိတ်ရှိရှိလေးနဲ့အခွေလန်းနေကောင်းကောင်းမွန်မွန်စောင့်မယ်ကျွန်တော်ဒီတိုးတက်အောင်
မိချမ်းသာမှာပေါ့ချမ်းသာမှာเนาะဆိုအလုံးပဲကျေးဇူးများတင်ပါတယ်ဒီဗီဒီယိုကြည့်ရှင်ကြည့်ရှုနေတဲ့သူတွေလည်းဒီကျွန်တော်ဟိုတကယ်လို့အကြိုက်နဲ့တက်တယ်ဒါမှမဟုတ် knowledge တခုရတော့မယ်ဆိုရင်လည်းကျွန်တော်ကျေးဇူးများတင်ပါတယ်ကျွန်တော်ယုံကြည်ပါတယ် knowledge တခုရတော့မယ်ဆိုတော့like and share လေးနဲ့ subscribe လေးနဲ့ကူညီပေးပါဆိုအလုံးပဲကျေးဇူးများတင်ပါတယ်ကျွန်တော် MB ကိုဖြစ်ပါတယ်ခင်ဗျာအလုံးပဲတက်တာပါအဲ့တော့ကျွန်တော်ခုနကပြောထားတဲ့ချက်ခုနှစ်ချက်ပေါ့နော်ပထမဆုံးတစ်ချက်ကတော့ဒီအချိန်เนาะအချိန်တန်ဖိုးကိုကောင်းမွန်မတိထားရမယ်ပြီးတော့ကျွန်တော်ဒီစာဖတ်ခြင်းပေါ့နော်စာမန်းကိုလည်းစာကိုလည်းဒီကောင်ဒီမဖတ်မဖြစ်တော့တနေ့ရောနေ့စုံတော့တနားလောက်ဖတ်ဖတ်နေတာပေါ့နော်အဲ့တော့နောက်တစ်ခုကျတော့နံပါတ်3ပေါ့နော်နောက်တစ်ခုကနံပါတ်3ကပါတော့ဒီကိုရဲ့ဒီစကေးတွေကိုတိုးတက်အောင်လုပ်ရမယ်အဆောင်လားနံပါတ်၄နံပါတ်၄ကျတော့ကိုယ့်ငွေကြေးတွေကောင်းကောင်းမွန်မွန်စီမံရမယ်ထိန်းသိမ်းရမှာပေါ့နော်ဆိုတော့နောက်တစ်ခုအနေနဲ့ကျတော့နံပါတ်၅ပေါ့နော်နံပါတ်၅ကပါလဲဆိုတော့ကျွန်တော်ဒီကိုယ်တွေကိုယ့်ရဲ့ကိုယ်တွေတတ်မှတ်ရမယ်နော်ကိုယ့်ရဲ့ကိုယ်တွေတတ်မှတ်ထားမယ်ဒီလတိုင်းမှာငါ follower 1k ရအောင်တတ်မှတ်မယ် okay ဆိုတော့နောက်တစ်ခုကကျတော့ဒီရင်းနှီးမြှုပ်နှံမယ်ပေါ့နော်ကိုယ်ဒီရတာတဲ့အပူစုထားတဲ့ငွေကြေးနဲ့ကိုယ်ရင်းနှီးအဲ့မျိုးစားလို့မရှိပေါ်ရေးစားလို့မှာပေါ့နော်ဆိုတော့နောက်ဆုံးတစ်ခုနေတော့ကျွန်တော်ဆက်ရှိရမယ်နော်ဆက်ရှိရမယ်ဆိုတော့အားလုံးပဲကျွန်တော်ဗီဒီယိုလေးကတလမဲ့ဖြစ်ပါတယ်ဆိုတော့ကြည့်ရှုပေးတဲ့ညီကအကောင်လုံးလည်းကြည့်ရှုများတင်ပါတယ်ဆိုတော့ကျွန်တော်ဗီဒီယိုလေးကိုလည်း like and subscribe လေးနဲ့ share ပေး share ကူညီပေးကြပါ share ပေးကြပါဆိုတော့ကျေးဇူးလည်းအများကြီးတင်ပါတယ်ကျွန်တော်နာမည် MB ကိုဖြစ်ပါတယ်ခင်ဗျအားလုံးပဲတက်တာပါ